အခုဒီကမှာတင်ဆက်ပေးသွားမှာလေကတော့ခရီးသွားနေရင်ကားပေါ်မှာအိတ်ငိုက်နေတဲ့ဆွေမြတ်သူစားကုန်ဗီဒီယိုခိုးရိုက်ကစီထိုးလိုက်တဲ့တရုတ်ဆောင်ရအောင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်ဆောင်ရအောင်ကတော့တခေတ်တခါကအောင်မြင်ခဲ့တဲ့နိုင်ငံကျော်မင်းသားတယောက်ဖြစ်ပါတယ်။အရှင်ခေတ်ကလေးကနေပေါင်းများစွာကြာတဲ့အထိနုပညာလောကမှာအောင်မြင်မှုတွေနဲ့ယက်တီနေခဲ့တာပါ
ကျွန်တော်တို့ရဲ့ကနေတဆင်လေးသူရဲ့ပုံရိပ်လေးတွေကိုဖော်ပြလေးရှိတာတွေ့ရပါတယ်။ရှင်နေထီတိုင်းသူပြောပြီးခင်မင်းလေးဆဲဖြစ်တဲ့ဝါရင်တယောက်ဆောင်တအူးလေးဖြစ်ပါတယ်။အခုဒီခါမှာဆိုရင်လေသူနဲ့တွေ့ပဲဖြစ်တဲ့မာဂျီဆိုနဲ့ခီးသွားနေတဲ့ဗီဒီယိုလေးကိုပရိသတ်တွေကိုချပြလာခဲ့တာဖြစ်ပါတယ်။ခြေဦးတက်ရသူဆိုပြီးခီးသွားနေတဲ့ဗီဒီယိုလေးကိုတင်ပေးလာတာပါ။ကားပေါ်မ